ကဲအခုကတော့ကျွန်တော်တို့မလိရင်ရွာမှာဖြစ်ပါတယ်ပြောမယ်ဆိုရင်တော့အရှိကြီးပေါ့နော်ဘာလို့ရှိရလဲဆိုတော့ဒီရွာလေးကအင်ဂျီကလေးအိမ်ပဲရှိတယ်ဒီရွာလေးကအရင်ကလှတယ်လူလှလဲဆိုလို့ရှိရင်လူလှလဲဆိုရင်တဲ့ဒါရွာရဲ့အရှိပဲပေါ့နော်အရှိဘက်မှာတော့တောင်တန်းကြီးရှိတယ်ကျွန်တော်ထင်နေမယ်ဒီဝင်းလေးကယူးယူးလေးပဲဆိုတာတကယ်တော့ယူးယူးလေးနဲ့လှတယ်ဆိုတာဒီအောင်ပြောတာအညောစီယောမင်္ဂလာပါမင်္ဂလာပါဘာလဲဆိုတော့ပကြီဆွေးတဲ့သူတွေဆိုလို့ရှိရင်ဒီညင်ခွင်းကနေညင်ခွင်းကြီးအများကြီးရမှာတော့ပထမဆုံးဒီနေထွက်တဲ့ပုံမှာမူတည်ပြီးတော့သူတွေရှူခြင်းကပြောင်းပြောင်းသွားနေရကွာထဲတပြားလောက်ရောက်နေညီမခေါ်စင်ဆန်တော်ညီမဆန်တော်ချင်း၈နာရီပဲရှိသေးတယ်။နော်။ဆန်တော်မျိုးလေးအမျိုးကြီးလားတေး။လာနှုတ်ဆက်တာပါ။ဟွရှ်သူရတအားဝရီကောင်နဲ့မနဲ့စိုးကြီး၆နာရီခွဲလောက်တည်းကထားပြီးလမ်းလျှောက်ဝေလျှောက်လိုက်ဒီဝေလျှောက်လိုက်ရှောင်းရင်းနဲ့ရှောင်းစားလိုက်စားရင်းနဲ့ရှောင်းလိုက်။ညမရှိရင်မြက်တည်တယ်စားရတာပဲနော်။လူပေါ်ကစက်ကစက်ပိုင်းကြီးနာတာသူတို့ရဲ့ကြောက်တယ်ဒီစိမ့်နေမလို့ထင်တယ်နောက်ပိုင်းတော့ရောင်းရင်းနေပါအခုကျွန်တော်တို့ကညနာသွားတင်မလို့ပါချောင်းတူခင်းတဲ့ဖေးဟာကျွားရဲ့နွားချောင်းသားဖြစ်ပါတယ်ဟောကျစီအကြီးကွာ